အားလုံးပဲမင်္ဂလာပါ positivity ကနေပြန်လဲကြိုးစားလိုက်ပါရယ်ဒီတစ်ခါတော့တရားသီးစိမ့်စားခြင်းကနေရရှိနိုင်မဲ့အကျမရဲ့ဒုက္ခတွေကိုပြပြပေးမှာဖြစ်ပါရယ်တရားသီးကိုတော့မကြိုက်တဲ့သူမရှိပါဘူး။တရားသီးအမှန်ရောတရားသီးအစင်ရောတော်တော်များများကကြိုက်ကြပါရဲ့။ရတာရှိလို့အစားကြရဲဆိုပေမဲ့တရားသီးအစင်အစားတဲ့အခါမှာကိုယ်တိုင်မသိလိုက်ခင်ပါပဲ။ကျန်းမာရေးနဲ့ပတ်သက်ပြီးဒီလိုကောင်းကျိုးတွေရရှိစေပါရဲ့။ကိုစားတဲ့အစားအသောက်ကအရသာရှိအောင်လည်းမကပဲကျန်းမာရေးအတွက်လည်းဘာတွေကောင်းလဲဆိုတာဘူတူတာအနေနဲ့တည်ထားအောင်ပြပြပေးလိုက်ပါရဲ့။ပထမအချက်ကခန္ဓာကိုယ်အပူလျော့နေပြီးရေဓာတ်ဖြည့်ပေးနိုင်ပါတယ်။တရားသီးအစိမ်ကိုဖျော်ရည်အဖြစ်လုပ်တော့တဲ့အခါခန္ဓာကိုယ်အတွင်းအပူလျော့နေစေပြီးရေဓာတ်ခြောက်သွေ့ခြင်းကိုကာကွယ်ပေးနိုင်ပါတယ်။အထူးသဖြင့်ပူပြင်းတဲ့နွေရာသီမှာတရားသီးအစိမ်ဖျော်ရည်တောက်ပေးရကခန္ဓာကိုယ်အတွက်ကောင်းမှုစေပါတယ်။နောက်တစ်ချက်ကတော့အစာရင်အတွက်ကောင်းမှုစေပါတယ်။တရားသီးအစိမ်စားတာဟာဝမ်းချုပ်ခြင်း၊အော့အန်ခြင်းစိတ်ဖြစ်ခြင်း၊အစာမချေခြင်းစတဲ့အစာအိမ်နဲ့ပတ်သက်တဲ့ဝေဒနာတွေကိုလျော့ပါသက်သာစေပါတယ်။နောက်တစ်ချက်ကတော့နှလုံးအတွက်ကောင်းမှုစေပါတယ်။တရားသီးအစိမ်စားပေးတာကနှလုံးကျန်းမာရေးအတွက်ကောင်းမွန်စေတယ်လို့သိရပါဗျ။နှလုံးသွေးကြောနဲ့ပတ်သက်တဲ့ရောဂါတွေမဖြစ်ပေါ်အောင်ကာကွယ်ပေးပြီးသွေးထဲရှိကိုလက်စထရောတွေကိုလည်းမျှတအောင်ထိန်းမိပါဗျ။နောက်ထပ်တစ်ချက်ကတော့ကိုယ်ခန္ဓာစနစ်ကိုလည်းကောင်းမွန်စေပါဗျ။နေ့လယ်ထမင်းစားတော့ပြီးတရားသီးအစိမ်ကိုနည်းနည်းလေးစားပေးတာကခန္ဓာကိုယ်ကိုလမ်းစမ်းတက်ကြွစေပြီးကိုယ်ခန္ဓာစနစ်ကိုပိုပြီးကောင်းမွန်စေတယ်လို့သိရပါဗျ။နောက်တစ်ချက်ကတော့အစာအိမ်နဲ့ဥလမ်းကြောင်းကိုကျန်းမာစေပါရယ်။တရားသီးအစိမ်ဟာအသည်းနဲ့ဥလမ်းကြောင်းကျန်းမာရေးကိုကောင်းမွန်စေပါရယ်။တရားသီးအစိမ်အစိတ်လေးတွေစားပေးတာဟာဥလမ်းကြောင်းအတွင်းအဆီဆုပ်ယူမှုတိုးတက်ကောင်းမွန်စေပြီးစားလိုက်တဲ့အစားအစာထဲမှာရှိနေတဲ့ပိုမွှားတွေကိုလည်းသေစေနိုင်တယ်လို့သိရပါရယ်။နောက်ဆုံးချက်ကတော့ဗီတာမင် C ဖြည့်တင်ပေးနိုင်ပါတယ်။တရားသီးအစိမ်အမုံဟာခန္ဓာကိုယ်အတွင်းဗီတာမင် C မချို့တဲ့အကူအညီပေးနိုင်ပါတယ်။ဗီတာမင် C ချို့တဲ့မှုကြောင့်ဖြစ်ပေါ်တတ်တဲ့အရေးပြရောဂါတွေ၊ရာရဏာတွေမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။ဗီတာမင် C ကျွဲဝတဲ့အတွက်အသွေးနေဥဆဲတွေကိုလည်းပိုပြီးကျန်းမာစေပါတယ်။တရားသီးအစိမ်စားပေးမယ်ဆိုရင်ဒီလိုကျန်းမာရေးကောင်းကျိုးတွေရရှိမှာဖြစ်ပါတယ်။အခုလိုစိတ်ဝင်စားစရာအကြောင်းအရာနဲ့အတူနောက်လာမယ့်အစီအစဉ်တွေကိုလည်းစောင့်မျှော်အားပေးပါအောင်လို့ပြောကြရအောင်လို့ဆက်လိုက်ပါတယ်။